Alonso, yo envía WhatsApp, ¿no? ပါဒနာတော်နှစ်2542ခုနှစ်နှစ်တော်လာပြီးကျော်12ရက်2022ခုနှစ်စနဝရီလ10ရက်တနင်္ဂနွေနေ့ရန်ကုန်မြို့ဦးဝင်းတော်သိန်းစိုးသာသမီမြေမြေ မိသားစုနှင့်စင်ကာပူနိုင်ငံဦးအောင်တန်းကြီးဒေါက်တာခင်ခင်ဝင်းမိသားစုတို့၏ဓမ္မပူဇာအထုဓမ္မသဖြင့်ခန္ဓာနိုင်ဟောကြားအပ်တော်မကျမ်းမာသူများနှလုံးသွင်းရန်တရား လောကမှာတရားထုတ်တယ်ဆိုတာအချိန်နဲ့အခါနဲ့ဆေးရိုက်တဲ့ဝါဒနာနဲ့ကိုင်းကြည့်အောင်မြတ်စွာဘုရားကကမ္မထာအမျိုးမျိုးကိုဟောကြားခဲ့တာလူတွေယောဂကုတဲ့စေတောင်မှာပဲအမျိုးမျိုးဖော်ဆကြတာဖြစ်တယ်တမျိုးတည်းမဟုတ်ဘူး အဲ့တော့မြတ်စွာဘုရားတရားတော်မှာလည်းပဲသမထဝိပဿနာတရားလို့အချုပ်အားဖြင့်ပြောတော်တယ်ပဲသမထတရားဝိပဿနာတရားအမျိုးမျိုးရှိတဲ့ထင်ပဲကိုယ်ဆိုင်တဲ့ကိုင်းကြီးတဲ့နှလုံးသွင်းတရားဟာအရေးကြီးတယ်ပေါ့နော်ကိုယ်ဆိုင်တဲ့ကိုင်းကြီးတဲ့နှလုံးသွင်းတရားကိုနှလုံးသွင်းမှယောဂနဲ့စိတ်တက်အောင်ပေးစွာလို့ ဖြစ်ပေါ်နေတဲ့စိတ်ရဲ့အခြေအနေတွေဟာပြောင်းလဲပြီးတော့ကောင်းတဲ့အခြေအနေတစ်ခုရနိုင်တယ်။ဒါကြောင့်မို့တမန်အားဖြင့်တရားထုတ်တယ်တရားထုတ်တယ်ဆိုတာတမျိုးတည်းထုတ်နေရတာမဟုတ်။လောကမှာအာယုန်တွေကအမျိုးမျိုးရှိသည့်အတွက်ကြောင့်ကိုယ်မှာကိုယ်စိတ်အခြေအနေမှာဘယ်လိုအာယုန်တွေနဲ့ ကျုံတွေ့ပြီဘယ်လိုပတ်ဝန်းကျင်နဲ့ရှိနေတယ်ဆိုတဲ့အပေါ်မှာစဉ်းကျင်သုံးသပ်ပြီးတော့ဘာတရားနှလုံးသွင်းရမလဲဆိုတာမျိုးမြတ်စွာဘုရားခွဲခြားပြီးတော့ဟောထားတာရှိတယ်။အချုပ်အပြင်းပြောလိုက်လို့ရှင်မြတ်စွာဘုရားဟောထားတာကမ္မထမ်း၄၀ကမ္မထမ်း၄၀ဆိုတာ ကမ္မထာထုတ်တဲ့အခါမှာအာယုံပြည့်ရမယ်ကမ္မထာရဲ့အာယုံအကြောင်းအရာ၄၀လို့ဆိုလို့ရပေါ့နော်အဲ့ဒီမှာဒီမှာဆင်ပွဲသွားတာ၄ဆင်ပွားသွားတဲ့ဟာ၄ရှိသေးတယ်ပေါ့ဆေးတော့တဲ့အခါမှာကိုယ်ယောဂနဲ့ကိုင်းကြီးတဲ့ဆေးရှိသလိုအထွေထွေယောဂပြောင်းနိုင်တဲ့ဆေးမျိုးလည်းရှိတာပဲ ကမ္မထာဆိုတာလည်းပဲအဲ့တိုင်းပဲကိုယ်မှာဖြစ်နေတဲ့အခြေအနေတစ်ခုပေါ်မှာကုစားရတဲ့နှလုံးသွင်းတရားပဲဖြစ်တယ်ကိုယ်မှာဖြစ်ပေါ်နေတဲ့အခြေအနေတစ်ခုကိုစဉ်းကျင်သုံးသပ်ပြီးအဲ့ဒီအခြေအနေနဲ့ကိုက်ကြည့်တဲ့နှလုံးသွင်းမျိုးကိုနှလုံးသွင်းရမှာအလုံးခြုံကြည့်လိုက်တဲ့အခါကျတော့ကမ္မထာထုတ်တယ်ဆိုတာယောနိသောမနတိကာရ အဲ့မှာအကျုံးဝင်နေပေါ့ဝိုက်ဆက်တင်းရှင်းလို့ဆိုတဲ့အသိဉာဏ်နဲ့စဉ်းကျင်သုံးသပ်မှုတစ်ခုပါပဲအဲ့စဉ်းကျင်သုံးသပ်တဲ့အခါမှာကိုယ်မှာကိုယ်စိတ်ထဲမှာဖြစ်ပေါ်နေတဲ့အခြေအနေနဲ့ကိုက်ကြည့်တဲ့ဟာကိုပို့ပြီးတော့နှလုံးသွင်းပို့ပြီးတော့အဲ့ဒီဖြစ်ပေါ်နေတဲ့မကောင်းတဲ့စိတ်အခြေအနေတစ်ခုကို ပြောင်းစေပြီးတော့ကောင်းတဲ့စိတ်အခြေအနေတစ်ခုဖြစ်ပေါ်စေနိုင်တယ်
အဒီမှာမချမ်းမာသူများနှလုံးသွင်းရတရားစွာရသဗျာကိုယ်တိုင်ကအချိန်ဤရဟောထားခဲ့တဲ့တရားတွေပဲအချိန်ဤနဲ့ကိုက်ညီအောင်ဟောတဲ့တရားအဲ့တော့ဘယ်မှာဟောရတော့ဘူးဆိုတဲ့ဒီတုတ်တန်လေးရဲ့အစရသဗျာဟာဝိစီတိုင်ဝိဒာလီမြို့ကုတကရတောင်းအလာကျောင်းတိုက်ကိုရှောက်ရှိနေတဲ့အခိုက်မှာတပါးရင်ကိအောင်ခြင်းလို့ဆိုတဲ့ကမ္မထာနှလုံးသွင်းခြင်းတရားဆင်ခြင်းခြင်းဒီအခါမှာသရဝေယင်းဝါရဝင်အောင်မှာတပါးရင်ကိအောင်နေထိုင်ပြီးတဲ့အခါကုဏ္ဏဂရသလကျောင်းထဲမှာဆောက်လုပ်ထားတဲ့မကျမ်းမမာတဲ့ယဟန်နေနေတဲ့ခိလနသာလာလို့ခေါ်တဲ့အစအဦးရှိတယ်။မကျမ်းမာတဲ့ယဟန်နေဟာအဲ့ဒီခိလနသာလာဆိုတဲ့အစအဦးထဲမှာတွားရောက်ပြီးတော့တရင်သုံးနေချာတယ်။တရဝတိုင်းတရဝတိုင်းရုပ်ခန္ဓာကြီးရှိနေလို့ရှိရင်ခန္ဓာကြီးရှိနေလို့ရှိရင်မကြမ်းမမှုဆိုတာဖြစ်လာတတ်တယ်။မြတ်စွာဘုရားကိုယ်တိုင်တော်မှမကြမ်းမာတဲ့အခါမကြမ်းမမှုဖြစ်တယ်။အဲလိုမကြမ်းမမှုဖြစ်ပေါ်နေတဲ့ပုဂ္ဂိုလ်ကြီးအစဉ်ပြေစီရန်အတွက်ခိလနာသာလာမကြမ်းမာတဲ့ပုဂ္ဂိုလ်ကြီးနေထိုင်တဲ့အဆောင်ကျောင်းဆောင်မှာမြတ်စွာဘုရားခိလနာရေစီကြွသွားတယ်တဲ့အဲ့လိုကြွသွားတဲ့အခါမှာယဟန်တပါးဟာမကြမ်းမမဖြစ်တာအတော်လေးနဲ့အားနည်းနေတဲ့ယဟန်တပါးမကြမ်းမမဖြစ်ပြီးတော့အင်အားတွေတော်ယုတ်လျော့နေတဲ့ယဟန်တပါးကိုအကြောင်းပြုပြီးတော့သစ္စာဘုရားကအတူတူကလိုက်ပါလာတဲ့ယဟန်နေရောကိလနာယဟန်နေရောအားလုံးကိုဒီကမ္မထံကိုဟောခဲ့တာပဲဖြစ်တယ်။ဒါကြောင့်မို့ဒီကမ္မထံကိုမကြမ်းမသူများနှလုံးသွင်းရန်တရားလို့မှတ်သားကြရအောင်ဖြစ်တယ်။မကြမ်းမမှုဆိုတာလူဟာစင်ထာဝရကြမ်းမနေကြတာမဟုတ်ဘူးမကြမ်းမတဲ့အခါရှိတယ်။ရှိရင်ဘယ်တရားမျိုးကိုနှလုံးသွင်းသင့်တယ်လဲ။နှလုံးသွင်းရင်ဘယ်လိုအကျိုးသက်ရောက်မှုရှိသလဲဆိုတာကိုမြတ်စွာဘုရားကရှင်းရှင်းဒီတရားမှာဟောထားတာရှိတယ်။အဲ့ဒီမှာမြတ်စွာဘုရားကယဟန်တွေကိုဟောတာတရားကတော့တူတူလေးပဲ။ယံကင်စီဘိက္ခူဘိက္ခူထုတ်ပလံခိလနကံပင်စဓမ္မာနာဝိဇဟန္တိဆိုလိုတဲ့အဓိပ္ပာယ်ကမကြမ်းမလို့အင်အားလျော့ပါနေတဲ့မြည်သည့်ယဟန်ကိုပဲဖြစ်ဖြစ်ဟောဒီနှလုံးသွင်းရမည်တရား၅မျိုးသူနှလုံးသွင်းနေမယ်ဆိုရင်ဒီတရား၅မျိုးကိုသူလက်လွတ်မထားဘူးဆိုလို့ရှိရင်အစဉ်တစိုက်နှလုံးသွင်းနေမယ်ဆိုလို့ရှိရင်တသေတံပါဋိကင်ခံဒီအကျိုးကျေးဇူးကိုမျှော်လင့်ရတယ်တဲ့ဒီကမ္မထံ၅မျိုးမြတ်စွာဘုရားဒီမှာကမ္မထံဆိုတာနှလုံးသွင်းမှုအချက်လက်တွေပေါ့နှလုံးသွင်းမှုအာယုန်တွေမြတ်စွာဘုရားပေးတယ်အဲ့ဒီ၅မျိုးကိုနှလုံးသွင်းမယ်ဆိုလို့ရှိရင်ဖော်ပြတဲ့အကျိုးကျေးဇူးကိုမျှော်လင့်နိုင်တယ်။ပါရုံဆိုနတ်စီရတေဝအာတဝနံခယအနာတဝံစေတောဝိမုတ်တိပညာဝိမုတ်တိဒိဋ္ဌိဝဓမ္မေသင်္ဟံပညာသစ္စိကတဝဥပတံပစ္စဝိဟရတိအချုပ်ပြောလိုက်တာကယဟနာဖြစ်ဖို့တောင်းမျှော်လင့်နိုင်တယ်လို့ဆိုလိုတဲ့အထိပဲဒီတရားနှလုံးသွင်းကိုဒီတရားကိုမ
ဘာကြောင့်မှဖြစ်နေတဲ့အချိန်မှာစဉ်ဆက်မပြတ်နှလုံးသွင်းနေမယ်ဆိုရင်တဲ့ဒီတရားတွေကသူ့ကိုရှင်နေနှလုံးထဲမှာစွဲနေတဲ့အာသဝတရားတွေကုန်ပြီးတော့အာသဝကင်းတဲ့ရတ္တမေရတ္တဖို့မျက်မှောက်ပေါ်ရမှာပဲကိုယ်တိုင်သိရှိပြီးပြည့်စုံတဲ့အနေထားမျိုးရောက်ရှိနိုင်တယ်ဆိုလိုတာဒီငါးမျိုးကိုနှလုံးသွင်းလို့ရှိရင်ယ ahanan အဆင့်ထီအောင်ဖြစ်နိုင်တယ်လို့ပြောတာ။ဘာကြောင့်မှဖြစ်နေတဲ့အချိန်မှာဒါကိုအာရုံဆွဆက်ပြီးနှလုံးသွင်းရင်မကြခင်ကိလေသာအသွားတွေကုန်သွားတဲ့ယ ahanan ဖြစ်ကိုမျောလင်းလို့တောင်ရနိုင်တယ်လို့။တမားပြင်ပြောရင်တော့ကပ္ပရနှလုံးသွင်းနှလုံးသွင်းလို့ပြောကြတယ်ဘာနှလုံးသွင်းရမှာလဲ။ပေဟာကိုဆုလို့ရလဲဆိုမြတ်စွာဘုရားကသူ့နေရာနဲ့သူဟောတာเนาะကမ္မထာနေရာအမျိုးမျိုးရှိတယ်အဲ့တော့နေမကောင်းတယ်မသားပြီဆိုလို့ရှင်ဘလို့တရားမျိုးကိုနှလုံးသွင်းရမှာလဲအဲ့ဒီမှာမြတ်စွာဘုရားငါးမျိုးထုတ်ပြထားတာဣဒဘိက္ခုဘိက္ခုအတုပါနုပတိကာယေဝိဟရတိဘုရားဆုံးကတော့လူတွေမှာကိုယ်ခန္ဓာကိုယ်ကိုလည်းတွေ့တာမှုဆိုတာမကင်းကြောင်ကိုယ်ခန္ဓာကိုယ်လည်းတွေ့တာမှုမကင်းတယ်လို့ကိုယ်နဲ့ယဉ်တည်တဲ့ပုဂ္ဂိုလ်တွေကိုယ်ပတ်ဝန်းကျင်ပုဂ္ဂိုလ်တွေပေါ်မှာတွေ့တာမှုဆိုတာလည်းမကင်းတွေ့တာချင်းတတ်မဲ့ချင်းလို့ဆိုတဲ့တဏှာရာဂပျောက်အောင်လှုပ်ဖို့လိုအပ်နေတယ်အဲ့ဒီအချိန်မှာတွေ့တာစိတ်တွေများနေလို့ရှင်အသေးမဖြောင်းတဲ့ပြင်ဒုက္ခရောက်နိုင်တယ်ဘဝရဲ့အခြေအနေမှာဒါကြောင့်မို့တွေ့တာမှုကိုရှော့ချဖို့ပထမဆုံးအထောက်အမဲ့ကမ္မထာနှလုံးသွင်းရမယ့်ကမ္မထာကတော့အတုပနုပတိကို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 ရောကိုပတ်ဝန်းကျင်ရောဆိုပါစို့ကိုယ်ခန္ဓာကိုယ်လေမတက်မတဲယွန်းစပွဲဆိုတဲ့အနေထားမျိုးကိုဆင်ញင်သုံးသပ်ဖို့လိုတယ်။ကိုယ်နဲ့ကြုံတွေ့နေရတဲ့ဆက်ဆံနေရတဲ့ပုဂ္ဂိုလ်ရဲ့ခန္ဓာကိုယ်ဟာလည်းပဲမတက်မတဲယွန်းစပွဲဆိုတာကိုဆင်ញင်တွေ့တော့ကြံစည်နေဖို့လိုအပ်တယ်။အတုပါနုပတိစွာမတင့်တယ်ဘူးဆိုတာကိုအချိန်ချင်းထက်ထက်အသိဉာဏ်နဲ့စူးစူးဆိုင်ဆိုင်ရှုပါရှုနေရအဲ့တော့ဘယ်လိုရှုရမှာတော့ဆိုကိုယ်ခန္ဓာကိုယ်ကြီးကိုကြည့်ပြီးတော့လေအော်ဒီခန္ဓာကိုယ်ကြီးဟာအပြင်းပန်းလေးရတာအရင်လေးနဲ့ဖုံးပြီးတော့အဝတ်တစားဆင်းရင်ထားလို့အဝတ်တန်းစားတွေဆင်းရင်ထားလို့အမွှေးနှံသားတွေအသုံးပြုထားလို့သင်ရှင်းနေတယ်တည့်ရနေတယ်လို့ထင်ရပေမဲ့လို့ခန္ဓာကိုယ်ရင်းကအတွင်းပိုင်းကိုကြည့်လိုက်မယ်ဆိုလို့ရှိရင်ဘက်တရီစရာတွေနဲ့ပြည့်နေတယ်ခန္ဓာကိုယ်ကထွက်သည်မြကိုးပေါက်တော်ရအမဝါလို့ဆိုတဲ့အတိုင်းလူခန္ဓာကိုယ်ကထွက်တဲ့ဟာတွေကတခုမှနှစ်သက်စရာမရှိဘူးဆိုတော့တွေးတော့တာဒါကိုအတုပါလို့ခေါ်တာနော်မတင်မတဲ့ယွန်းစွဲတွေကိုဆင်ញင်သုံးသပ်ရမယ်။အဲ့ဒါမှဒီဆေးတောင်းမှတွေ့တာမှုတတ်မဲ့မှုဆိုတဲ့ရာဂကိုဖျောက်လို့ရတယ်။အဲ့တော့ကိုယ်ကိုယ်ကိုတွေ့တာနေခြင်းသူတစ်ပါးကိုတွေ့တာခြင်းအပြင်ဘဝကူးမကောင်းနိုင်ဘူး။အဝဉ္ဇဉ်ကောင်းထက်မသာဖြစ်နေပြီဆိုလို့ရှင်ကိုယ်ခန္ဓာကိုယ်ရဲ့မနှစ်မြို့စရာတွေကိုတွေးပါတဲ့။ကိုယ်တက်သည့်လိမ်မာတဲ့အတိုင်းတွေးဆံမြင်မွေးခြင်းခြေသက်လက်သက်သွားအရေးဆိုတဲ့ခန္ဓာကိုယ်မှာမြင်ရတဲ့အစိတ်ပိုင်းတွေကိုကြည့်ပြီးဆံမြင်ဟာမတ္တိတရားကောင်းတယ်မွေးခြင်းဟာလည်းပဲမတ္တိတရားကောင်းတယ်အကယ်၍နန္ဒလင်းကြံခြင်းမထားဘဲနေပဂရိအနတ်ဟာဆိုရတယ်ခြေသက်လက်သက်ဟာလည်းအလားပါပြင်ထားတဲ့အခါမှာ
နှစ်သက်စရာကောင်းသလိုထင်ရတော့လေခန္ဓာကိုယ်နဲ့ကွဲသွားတာနဲ့တပြိုင်နက်တိမ့်ထားစရာတခုမှမရှိဘူးသွားလို့ဆိုတာလေထို့အတူပဲဒီတိုင်းနေမယ်သွားဆိုတာသူ့နေရာကအပြင်ရောက်သွားလို့ရှိရင်ဘယ်သူမှနှစ်သက်စရာကောင်းတဲ့နေထားမျိုးမရှိဘူးအရေးတူအရေးပါဆိုတာလေဒီတိုင်းပဲအဲ့တော့ခန္ဓာကိုယ်မှာရှိသမျှအရာတွေဟာဘယ်ရာသီတန်ဖိုးရှိပြီဘယ်ရာသီနှစ်သက်စရာကောင်းတယ်လဲဆိုတာတွေးလိုက်လို့ရှင်အားလုံးကမနှစ်သက်စရာကောင်းတာတွေနှစ်သက်စရာကောင်းတာတစ်ခုမှမရှိဘူးလူတွေရဲ့ခန္ဓာကိုယ်မှာရှိတဲ့ရှိုးပေါက်တွေကထွက်လာတဲ့အရာတွေမျက်စိကထွက်လာတဲ့မျက်ဝတ်မျက်ခြေနားကထွက်လာတဲ့နှာဖာခြေနှာခေါင်းကထွက်လာတဲ့နှက်ခြေဆိုတာလို့ခန္ဓာကိုယ်မှာထွက်လာတဲ့ဗျပါးစပ်ကထွက်လာတဲ့တန်တွေးဘယ်နေရာကထွက်လာလားထွက်လာတဲ့အရာတစ်ခုတည်းဟာမွေးကြိုင်ပြီးတော့ထွက်လာတာတစ်ခုမှမရှိဘူးနှစ်သက်စရာတစ်စုံတစ်ခုမှမရှိဘူးခန္ဓာကိုယ်အတွင်းဟာပုတ်သွိုးပြီးယွန်စရာကောင်းနေတဲ့မစင်ကြယ်တဲ့အရာတွေနဲ့ပြည့်နေတယ်ဆိုတာကိုဒါကိုနှလုံးသွင်းတာကိုအတုဝနုပတိလို့ပြောတာနော်မတင်တယ်ဘူးဆိုတာကိုတက်နေတဲ့တော့တွေးကြည့်လိုက်အဲ့လိုတွေးကြည့်ရတဲ့တဲ့ကိုတွေ့တာတဲ့ကိုရုပ်အစင်းပေါ်မှာတွေ့တာတဲ့သူများရုပ်အစင်းပေါ်မှာတွေ့တာတဲ့တဏှာရာကဖြစ်နေသေးတယ်ဆိုရင်ဒါမဟုတ်သေးဘူးတွေးလိုက်လို့ရှင်တော့တွေ့တာမှုတွေရောကြတော့မှသိကြတယ်လူတွေကအပေါ်ယံလေးကြည့်ပြီးတော့လှရပါတဲ့ထင်မှတဏှာရာဂဆိုတာလားတဏှာရာဂသည်ရှင်စရာနဲ့သူကမဖြစ်ဘူးရှင်စရာတွေးလိုက်ရင်အဲ့ဒီပစ္စည်းဥထုပေါ်မှာသူကလိုချင်တဲ့တတ်မဲ့မှုဆိုတော့မဖြစ်ဘူးတော့တွေ့တာမှုတတ်မဲ့မှုတွေဟာနှစ်သက်စရာကောင်းတာတွေးမိမှဥပမာမဲ့ကိုလဲကိုအသားရည်လေးကလှပါတယ်လို့ထင်နေတယ်ကိုယ်ဆိုရင်လေးကလှပတယ်လို့ထင်နေတယ်ကိုယ်မွေးခြင်းလေးကလှပနေတယ်ခြေသက်လက်သေးတွေကလှပနေတယ်လို့လှပမှုတဲလို့စိတ်ထဲမှာအာယုပြုတ်နေလို့ရှိရင်တော့တွေ့တာမှုတွေကတိုးတက်လာမှာပဲတွေ့တာမှုတွေကတက်လာအဲ့ဓာတွေတစ်ခုမှတင့်တယ်မှုမရှိဘူးအလုံးဟာမတည့်မတည့်ယွန်းစွဲတွေသာဖြစ်တယ်လို့စင်ញင်လိုက်တာနဲ့တပြိုင်နဲ့ခန္ဓာကိုယ်ပေါ်မှာတွေ့တာနေတဲ့အရာတွေဟာရောကြသွားတယ်တဏှာရာကရောကြသွားတယ်နောက်ဆုံးလုံးဝမပြောက်တော့မှတရင်ကပဟံလို့ခေါ်တဲ့နှလုံးသွင်းတဲ့အခိုက်လေးမှာနှလုံးသွင်းမှုကြောင့်တွေ့တာမှုကပျောက်ဆုံးသွားတယ်သူများကိုတွေ့တာလို့ရှင်လေသူများရဲ့မတရိစရာသူများခန္ဓာကိုယ်ရဲ့မတရိစရာရှုံးမွေးရာတွေကိုအလေးနဲ့ဆင်ញင်စဉ်းစားကြည့်လိုက်လို့ရှိရင်တွေ့တာမှုဆိုပျောက်သွားမှာမြတ်စွာဘုရားကမာဂန္ဒီပုံနာကြီးကိုပြောတဲ့စကားလိုပဲတကယ်တော့မာဂန္ဒီဆိုတာအွေလေးရလဲငဲတယ်အလွန်လဲချောအလွန်လဲလှလက်ပုံနဲ့ပုံနမလေးပေါ့အစ်မတမချောလုံးအကြည့်လို့သူ့သမီးနဲ့တန်တဲ့လူကိုရှာလို့မရနောက်ဆုံးမှာမြတ်စွာဘုရားရဲ့ရုပ်အစင်းကိုသွားကြပြီးဖျားစီလာအနှင်းတဲ့အခါမှာဘလောက်ပဲချောချောလှလှအပေါ်ယံလှတာဆိုတာကိုမြတ်စွာဘုရားထောက်ပြပြီးနော်အပြင်ဘက်ကသာစမ်းကြဲနေတဲ့အတွင်းထဲမှာယွန်းစရာကောင်းတဲ့မစင်အိုးဆိုပြီးတော့မစင်အိုးဟာအပြင်ဘက်ကတော့လှပတွေလှုပ်ထားလို့အပြင်ကကြည့်ရင်တော့လှသလိုရှိတယ်သို့တော့အဲ့ဒီအိုးကိုမဖွင့်လိုက်နဲ့ဖွင့်လိုက်ရင်နှာခေါင်းပိတ်ရမယ်အနံ့လေးချွေကုန်အဲ့တော့လူခန္ဓာကိုယ်ကြီးကလည်းမြတ်စွာဘုရားကအဲ့ဒီသဘောကိုပေါအောင်ပြောလိုက်တာမௌတကရိတာပုံနံကျင်ကြီးကျင်ငယ်တွေယွန်းစရာတွေနဲ့ပြည့်နေတယ်တင့်သမီးရဲ့ခန္ဓာကိုယ်ကိုငါခြေနဲ့တောင်မထိကျင်ဘူးလို့ပြောလိုက်တာ
ဒါအတုကကမ္မထာကိုခေါ်လိုက်တာပဲเนาะတော့လူတိုင်းလူတိုင်းဟာကိုဖြစ်စေသူများကိုဖြစ်စေတတမှုတွေဖြစ်လာတဲ့ဆိုလို့ရှိရင်ဒါကိုနှလုံးသွင်းရမှာဘလို့ယုံစရာကောင်းနေတာတွေနဲ့ပြည့်နေတယ်လေဆိုတော့နှလုံးသွင်းရအဲ့ဒီလိုနှလုံးသွင်းလိုက်လို့ရှိရင်တော့တတမှုဆိုတဲ့ကတတင်းကအဖြစ်ငြိမ်းတော့မှာပဲရှိပါများတဲ့အခါကျတော့သူဟာထက်တန်လာမှုမဖြစ်တော့ဘူးဘာလို့ဆိုအတုဝကမထံရှိပါများလာတဲ့အခါမှာအပေါ်ရန်နေမကြည့်တော့ဘဲနဲ့အတွင်းကိုသာမြင်နေသည့်အတွက်ကြောင့်ရသော်ပြားလိုပါရာပိနံတန်ဖူးတိတုန်နိုင်စေခြေတော်လေးနဲ့တောင်မထိကျင်ဘူးဆိုတဲ့ဟာမျိုးဖြစ်လာရှင်စရာအဖြစ်ဖြစ်လာတယ်ဆိုလို့ရှိရင်တော့ရာဂရောကြပြီးနောက်ဆုံးပျောက်သွားမှာဖြစ်တယ်။နှလုံးသွင်းမှများတဲ့အခါကျတော့ဖြစ်လာတဲ့ရာဂဟာအရှိန်မရှိတော့ဖြစ်တဲ့အခွင့်အရေးကလည်းနည်းလာတယ်။ဖြစ်လာလိုက်အတုဝကမ္မထာနဲ့နှိမ့်လိုက်ဖြစ်လာလိုက်အတုဝကမ္မထာနဲ့စဉ်းစားလိုက်ဆိုရင်သူ့ကိုချိုးနိုင်ပြီးသားဖြစ်သွားတော့နောက်ဆုံးမှာလုံးဝပြောက်သွားနိုင်တယ်အဲ့ဒါကိုဆိုတာเนาะအဲ့ဒီမှာအယိုးစုကမ္မထာအထုတ်တဲ့ပုဂ္ဂိုလ်တွေဟာလည်းပဲသူတို့ပဲအတုဝကမ္မထာနဲ့ကာဂရတတိထဲမှာပါတဲ့အလုံးခြုံထားတဲ့တဲမှာရဟန်းတစ်ပါးဟာတိဟိုနိုင်ငံမှာအထိကကမ္မထာလို့ဆိုတွေ့ရခန္ဓာကိုယ်ဟာအယိုးတွေနဲ့တိဆောက်ထားတယ်ဆိုတာတကယ်ကြည့်ရင်လည်းတကယ်သိတာအခုခေတ်မှာဆိုရင်တော့ဤပညာတွေကလည်းရှိတယ်လေဒီအစ္စရေးနဲ့ရိုက်ကြည့်လိုက်လို့ရှင်အယိုးတွေဟာခန္ဓာကိုယ်ကြီးကမြင်နေရတာပဲအယိုးတွေပဲမြင်မှာပဲเนาะကိုယ့်ကိုယ်လည်းကြည့်လို့ရတဲ့အနေထားပဲကိုယ့်ကိုယ်ကြည့်လို့မရရင်လည်းအယိုးစုတွေကိုကြည့်လိုက်ရင်ငါလည်းဒီတိုင်းပဲငါခန္ဓာကိုယ်ထဲမှာလည်းဒီတိုင်းပဲရှိတယ်လို့အပေါ်ရန်ကိုခွာပြီးတော့အတွင်းထီအောင်ချိလိုက်တဲ့အခါမှာအယိုးတွေကြီးပဲမြင်လာနိုင်တယ်။လှုပ်ရှားသွားလာနေတဲ့အရာတွေအလုံးကိုအယိုးစုနဲ့ပဲအယိုးစုမြင်နေချဖြစ်သွားပြီးတော့အယိုးလိုပဲမြင်နေတဲ့ skeleton ဆိုတဲ့အယိုးဘုတ်အယိုးရုပ်ကြီးပဲမြင်နေမှာ။ရှုပါမြန်အဲ့လိုဖြစ်လာ။အဲ့ဒီယဟန်တစ်ပါးဟာအယိုးစုကမ္မထံပွားတော့ဘုသူချိလိုက်ချိလိုက်အယိုးပဲမြင်နေတယ်နောက်ဆုံးမှာအနုရဒပူရကအိမ်သားနဲ့ဆိတ်ဆိုးပြီးထွက်လာတဲ့အမျိုးသမီးတူနဲ့လမ်းမှာဆုံးဆုံးတော့အဲ့ဒီအမျိုးသမီးကအဖော်ရလို့ယာညာဆိုပြီးတော့ရဟန်းကိုတွေ့တဲ့အခါမှာပြုံးပြတော့သူ့သွားကိုမြင်လိုက်အဲ့ဒီသွားလေးကနေပြီးတော့ဆက်ပြီးဗာရီမြင်သွားတော့ဆိုအယိုးစုတွေမြင်သွားနောက်ကသူ့ရဲ့မျိုးသားကနောက်ကလိုက်လာပြီးတော့ရှင်ပြာဒီနာမျိုးသမီးတယောက်သွားတာမတွေ့လိုက်ဘူးလားလို့ဆိုအဲ့ဒီယဟန်ကဘာမိတ်ရှိတော့ဆိုနာဘိသန္နမိအဋ္ဌိဝါပုရိသောဝါအဋ္ဌိဝါပုရိသောဝါဣတောကတောဒီနာသွားတာမျိုးသားလားမျိုးသမီးလားငါမသိလိုက်ပါဘူးအယိုးစုကြီးတခုတော့သွားတယ်ဒီနာသွားတာမှန်တယ်အယိုးစုတခုတော့ဒီနာဖြတ်သွားတယ်လို့ပြောတော့ကမ္မထာရဲ့အာယုံကြောင့်မို့လို့သူဟာအယိုးစုလိုပဲမြင်လိုက်တော့တာအမျိုးသမီးလိုတော့မသိလိုက်တော့ဘူးအဲ့ဒီကမ္မထာကလက်ကైမရှိဘူးဆိုရင်တွေ့တာမှုဆိုဖြစ်လာနိုင်တယ်ပေါ့ဒါကြောင့်မို့လို့မကြမ်းမာတဲ့ပုဂ္ဂိုလ်တွေဟာကိုယ်ခန္ဓာပဲဖြစ်စေကိုယ်နာမှာပြည့်စုံတဲ့ပုဂ္ဂိုလ်တွေရဲ့ခန္ဓာမှာပဲဖြစ်စေအလုံးဟာနှစ်သက်ဖွယ်ရမကောင်းဘူးပြောစရာအတိဖြစ်တယ်ဆိုတာကိုအချိန်ချင်းထပ်ထပ်တွေ့တာမှုတွေပျောက်ကင်းသည့်ထီအောင်နှလုံးသွင်းလိုက်ပါတဲ့အဲ့ဒီနှလုံးသွင်းလို့ရှိရင်တဏှာရာဂကိုဖယ်ခွာပြီးတော့နောက်ဆုံးအသိဉာဏ်နဲ့တက်သွားပြီးယဟန္တာထီအောင်ဖြစ်သွားနိုင်ပါတယ်ဒါကမ္မထာတစ်ခုနော်ကမ္မထာတစ်ခုပေးတာဒီကမ္မထာကတွေ့တာမှုဆိုတဲ့ကိုယ့်ကိုယ်တွေ့တာမှုသူများကိုတွေ့တာမှုဆိုတဲ့အပေါ်မှာအစွမ်းအထက်ဆုံးဆေးတစ်ခွက်ပဲ
အာနာပါနလုံနေလို့ရှိရင်ဒါမျိုးဖြစ်ချင်မှဖြစ်မှာ။အာနာပါနဆိုတာတမာရီတော့ရာကောင်းရသွားလိမ့်မယ်။တခြားကမ္မထာနှလုံးသွင်းနေလေကိုယ်ကိုယ်တွေ့တာမှုသူတော်ဘောမှာတွေ့တာမှုဆိုတဲ့တွေ့တာမှုကိုတိုက်ရိုက်ဖယ်ရှားဖို့ဆိုတာတခါတလေအစွမ်းထက်ချင်မှတက်တယ်။ဆေးဆိုတာဟိုအထွေထွေယောဂကုတဲ့ဆေးရှိတယ်။ special ကုတဲ့ဆေးရှိတယ်။ဒါအဲ့ဒီတွေ့တာမှုကိုယ်ကိုယ်ကိုတွေ့တာမှုသူတော်ဘောတွေ့တာမှုက special ကုတဲ့ဆေးမျိုးပဲ။ဒီဆေးကိုတောက်လိုက်ဒီတရားကိုနှလုံးသွင်းလိုက်လို့ရှိရင်အဲ့ဒီအကျိုးကျေးဇူးတွေရလာမယ်ပြောတယ်။နောက်တစ်ခုကတော့ဘာနှလုံးသွင်းရမလဲဆိုရင်အာဟာရပဋိကူလတင်ညာတို့ကိုစားတဲ့အစာအာဟာရတွေနဲ့ပတ်သက်ပြီးတော့ရှင်စရာတွေကိုတွေးတော့ကြည့်ပါအစာအာဟာရနဲ့ပတ်သက်ပြီးရုံးမွေးရာတွေကိုတွေးတော့ပါရသောအပြင်စဉ်းစားကြည့်ရင်ဘာလေးကကောင်းတယ်ဘဟင်းလေးကကောင်းတယ်ဘယ်သီးနှံလေးကကောင်းတယ်ဆိုပြီးတော့ကောင်းတာပဲတွေးပြီးတော့စားကြတာနော်အဲ့ဒါလို့စားမယ်ဆိုရင်ရတတဏှာကိုဖယ်ရှားနိုင်မှာမဟုတ်ဘူးတွေးရင်ဒီကြိုက်တယ်လို့ကလည်းတွေးရင်ဒီလေးပါစက်သားကြိုက်ရင်လည်းစက်သားလေးနဲ့အဲ့လိုလူတွေဟာကြိုက်လို့စားတဲ့အဆင်မျိုးရောက်သွားတယ်ယေရှုဗျာကိုယ်တိုင်ကအစာအာဟာရစားရဟာခန္ဓာကိုတည်တံ့ပြီးကျန်းမာဖို့စားတယ်ဆိုတော့အတွေးကိုတွေးခိုင်းတာပြီသားအဲ့လိုမတွေးဘဲနဲ့ကြိုက်လို့စားတာမျိုးဆိုရင်ရတတဏလွှမ်းမိုးလာမှာပဲအဲ့လိုမဖြစ်ရအောင်မကျန်းမာမှဖြစ်နေတဲ့အချိန်မှာဆိုလို့ရှင်ကိုစားတဲ့အစာအာဟာရရဲ့အနေထားတစ်ခုကိုဆင်ញင်သုံးသပ်ပြီးတော့ကြည့်ရိုးရိုးလေးပဲရိုးရိုးလေးပဲတွေးကိုစားတော့မဲ့ထမင်းကိုစားလိုက်ပြီပါဇက်ထဲထည့်လိုက်ပြီထည့်လိုက်တဲ့အချိန်ကစပြီးတော့ပကံထဲမှာရှိတဲ့ထမင်းပါဇက်ထဲရောက်သွားတဲ့ထမင်းဟင်းမတူတော့ပါဇက်ထဲရောက်သွားပြီးပြန်ထွေးထုတ်ပြီးဘယ်သူမှစားမှာမဟုတ်တော့ပါဇက်ထဲမရောက်ခင်တော့သူများကိုကျွေးလို့ရသေးတယ်ထမင်းပကံထဲကထမင်းဟင်းကျွေးလို့ရကိုပါဇက်ထဲရောက်သွားလိုက်တာနဲ့တပြိုင်နက်ခန္ဓာကိုယ်နဲ့လည်းထိတွေ့လိုက်ရောအတွင်းနဲ့လဲထွေးတိလိုက်ရောရွံ့စရာဖြစ်သွားခွေးအံပတ်လိုဖြစ်သွားသူကစားမှမဟုတ်တော့အဲ့လိုမျိုးဆင်ញင်ရမယ်လို့ဆိုလိုတယ်နော်အဲ့ဒါဆိုလို့ရှိရင်ဩငါစားလိုက်တဲ့အစာအာဟာရလေးဟာအပြင်မမှသာဖွဲ့ဖွဲ့ဝဲရဖွဲ့ဖွဲ့ရရမွေ့မွေ့ကြိုင်ကြိုင်လှလှပါပါအခုခေတ်ဆိုလို့ရှိရင်တော့သူကအစာတစ်ခုကိုလှအောင်လဲလုပ်တယ်ရစီပတာရဖြစ်အောင်လှောက်အောင်လည်းပြင်းပြီးရင်အနံလည်းကောင်းအောင်လုပ်တယ်ပြီးတော့ဝါလိုက်တဲ့အခါမှာတချို့အစားအစာကျွတ်ကျွတ်ပြီးအတန်လေးလည်းကောင်းအောင်လုပ်ထားတယ်နောက်ရှားပေါ်ရောက်တဲ့အခါအထီးတွေ့လေးလည်းကောင်းအောင်လုပ်ထားတယ်ဥပမာပူရမယ့်ဟာဆိုကော်ဖီဆိုရင်ပူပူလေးရှေးကဲမုံဆိုအေးအေးလေးဒါအထီးတွေ့ပဲကောင်းပြည့်စင်ထားကြတယ်အရာသာလဲကောင်းအောင်အဲ့လိုအလုံးချိန်ကြည့်လိုက်မယ်ဆိုရင်စားတဲ့အချိန်မှာမျက်စိရဲ့မြင်ကွင်းလဲလှတယ်လောက်အောင်ပြင်ဆင်ထားတယ်အနားကလဲကောင်းတယ်ရှားဖို့ရောက်တဲ့အခါအပူအေးအထီးတွေ့ရလဲကောင်းတယ်အဲ့မှာရှားကိစ္စမဟုတ်သေးဘူးเนาะအနားလေးကလဲကောင်းတယ်ဟောအနားကလဲအနားမကောင်းရင်လဲမရဘူးအနားလဲကောင်းတယ်အထီးတွေလည်းကောင်းတယ်။ရှာရဲ့အရသာမှလည်းကောင်းတယ်ဆို။အဲ့ဒီ၅မျိုးနဲ့ပြည့်စုံတဲ့အစာအာဟာရမျိုးဟာအပြင်ပန်းမှကြတော့ဒီဟာတွေအကုန်လုံးကောင်းနေတယ်။သို့တော်ပါဇက်ထဲရောက်သွားလို့ဘလောက်ပဲရတာကောင်းတာပဲဖြစ်ဖြစ်အဲ့ဒီအစာရဲ့ဒီအရင်ချင်းတစ်ခုကပြတ်သွားတယ်။ရွံ့စရာပဲရောက်သွားတယ်။ပါဇက်ထဲထည့်လိုက်တာနဲ့ရွံ့စရာဖြစ်သွားတယ်။အစာတစ်ခုစားတဲ့အခါမှာစဉ်းစားပြီးတော့ကြည့်ကော်ဖီတောက်တယ်ဆိုတော့ကော်ဖီတောက်တယ်ဆိုရင်ကော်ဖီပူလေးတောက်ချင်တဲ့ပုဂ္ဂိုလ်ကအေးနေမကောင်းဘူးအဲ့တော့ပူတာအေးတာကိုသိတာပါတော့ဆိုလို့ရှိရင်ဖုတ္တဘယုံကိုသိတဲ့ကာယဝိညာဉ်စိတ်ဖြစ်တဲ့အချိန်မှာဒီအချိန်မှာအရသာမဟုတ်သေးဘူးပူတာအေးတာ
ဖွတ်ရပါယူနေဆိုင်နောက်ပထမဆုံးကကော်ဖီအနံ့ကလေးရမွေးတယ်ဒါနှာခေါင်းနဲ့ဆိုင်ရှာနေကိုမဆိုင်သေးဘူးနှာခေါင်းနဲ့ဆိုင်နေအထီးတွေ့ကာယပဒါရနဲ့ဆိုင်နေရှာပေါ်ရောက်တဲ့အခါမှာခါးခါးကြိုက်တဲ့လူကခါးခါးလေးချိုချိုလေးကြိုက်တဲ့စိမ့်စိမ့်လေးကြိုက်တဲ့လူကစိမ့်စိမ့်လေးအဲ့ကြတော့မှရှာရဲ့ရတာမျက်စိတို့နားတို့နဲ့မတူအစာစားတာဟောဘာပဲဖြစ်ဖြစ်ပစတဲ့ထက်လိုက်တာနဲ့တပြိုင်နဲ့အနတ်အရင်ရတယ်ပြီးရင်ပူတယ်အေးတယ်မာတယ်ပြော့တယ်ပြီးတဲ့အခါမှဝါလိုက်တော့မှအရသာဒီသုံးခုဟာဖြစ်လာသုံးမျိုးခံစားရတယ်အဲ့တော့အနတ်နဲ့ပတ်သက်ပြီးခံစားရတာကြတော့ခန္ဓာပဒါရခန္ဓာဝိညာဉ်လို့ခေါ်တယ်အထီးအတွေ့အပူအေးနဲ့ပတ်သက်ပြီးခံစားရတာကြတော့ကာယဝိညာဉ်ဖုဒ္ဓဘာဖုဒ္ဓဘာယုံလို့ခေါ်တယ်အရသာအကျမ်းမှရှိဝဝိညာဉ်ရတယုံတော့ဒီသုံးခုဟာခန္ဓာယုံဆိုတဲ့အနံ့ရဲ့ရတယုံဆိုတဲ့အရသာရဲ့အထီးအတွေ့ဆိုတဲ့ဖုဒ္ဓဘာယုံဒီသုံးခုပေါင်းသွားတာအဲ့ဒါကြောင့်ဘုရားဆောဗျာကထေထေဒိဋ္ဌမတ္တန်တရားထဲမှာမုတေမုဒ္ဒမတ္တန်လို့ဒီသုံးခုကိုဟောတာနော်ပါဇတ်ထဲထည့်လိုက်လို့ရှင်မုတေမုဒ္ဒမတ္တန်ဖာတိယမလဲအနံလဲသိတယ်အထီတွေ့လဲသိတယ်ရတာလဲသိတယ်သုံးမျိုးအဲ့သုံးမျိုးဟာစားတိုင်းစားတိုင်းသတိထားကြည့်ဒီသုံးမျိုးတွေ့လိမ့်မယ်သို့သောအာဟာရပဋိကူလတင်ညာဆိုတာကြတော့ကိုစားလိုက်တဲ့အစာပါဇတ်ထဲမရောက်ခင်ထီအောင်တန်ရှင်းနဲ့တည့်ရတယ်။ပါဇတ်ထဲထည့်လိုက်တာနဲ့တပြိုင်နဲ့ယွန်းစရာဖြစ်သွားပြီ။ဒါပါဇတ်ထဲပဲရှိသေးတယ်ယွန်းစရာဖြစ်သွားပြီ။မြိုချလိုက်လို့ဘိုက်ထဲရောက်သွားပြီ။အစာကြေကျက်သွားပြီးတဲ့နောက်မှာဆိုလို့ရှိရင်တော့အနန္တကပူဆိုးလာတယ်။စားတော့ကတော့တပြောတော့ဘာကြီးထမင်းဝိုင်းမှစားကြတယ်။အစာကြေသွားလို့အဲ့ဒီအစာအာဟာရတွေရဲ့ပြောင်းလဲမှုနဲ့ခန္ဓာကိုယ်ကထွက်လာပြီဆိုတဲ့အခါကျတော့တွိုင်းလက်ထဲဝင်ပြီးတယောက်သေးပဲအဲ့ဒါကိုတွေးခိုင်းတာဖေ။ဒါမဟုတ်ဘူးလားဆိုဟုတ်တယ်ဒါကကမ္မထမ်းလားဒါကမ္မထမ်းပဲနော်အစာအာဟာရဟာပါဇတ်ထဲမရောက်ခင်လေးတွင်ကောင်းတာပါလားဟိုဘက်ရောက်သွားတာနဲ့တပြိုင်နဲ့အကုန်ယွန်းစရာပါလားဆိုတော့အာရိပတိကူလတင်ညာဆိုတာအဲ့ဒါပြောနော်အဲ့ဒါထီအောင်တွေးထားလို့ရှိရင်တွေ့တာမှုဆိုတာမရှိတော့အစာအာဟာရနဲ့ပတ်သက်ပြီးတွေ့တာမှုရသတ္တနာဆိုအများကြီးရောနေသွားပြီစားရတဲ့ကကိုကချမဖို့အတွက်စားတယ်သက်ရှိဖို့အတွက်စားတယ်ခြိုက်လို့စားတာမပါတော့ဘူးသက်ရှိဖို့အတွက်စားတယ်ဆိုတဲ့အဓိပ္ပာယ်မျိုးရောက်တယ်စားလိုက်တဲ့အစာဟာလည်းမမောစရာမရှိဘူးဇက်ထဲမရောက်ခင်လေးတွေပဲတန်ရှင်းတယ်ဇက်ထဲရောက်သွားတဲ့နောက်ကလေးကမတန်ရှင်းတော့နောက်ဆုံးမှခန္ဓာကိုယ်ထွက်လာစားလိုက်တဲ့အစာကနေခွဲရန်ချပြီးထွက်လာတယ်မျက်စိကထွက်ရင်မျက်ခြေအနေနဲ့ထွက်တယ်။နှာခေါင်းကဆိုနှာခြေအနေနဲ့နာနှာပါးခြေအနေနဲ့ထွက်တယ်။ပါးစပ်ကဓရွေးအနေနဲ့ထွက်တယ်။အံပတ်အနေနဲ့ထွက်တယ်။နောက်တပြားရီရွှန်စရာတွေအနေနဲ့ပဲပြန်ထွက်တာ။စားတော့ကတော့တပြောတပါ။သွားတော့တယောက်ထဲ။အဲ့ဒါကြောင့်ဒီအစာအာဟာရဒီလိုလေးပဲတွေးပါ။ဒါတွေးခိုင်းတာ။ကမ္ဘာထားထုတ်တယ်ဆိုတာမှန်ကန်တဲ့အတွေးနဲ့တွေးတာပဲတွေးတာကိုသမ္မာသင်္ကပ္ပလို့ခေါ်တာဒီမှာတွေးမှသိမှာမတွေးရင်မသိဘူးမတွေးဘဲနေရင်ကောင်းတယ်ပဲထင်တာလေအဲ့ဒီထီအောင်တွေးချီတာကိုအာဟာရပဋိကုလတင်ညာလို့ခေါ်တယ်ဝိသုရိမေမှာတော့တွေးပုံတွေးနည်းတွေအများကြီးပြထားတယ်အဲ့တော့သမ္မာအဖြစ်ထင်ရှားမဲ့ဆိုရင်ခုလောက်တွေးနိုင်ရင်ကိုမဆိုးဘူးအာဟာရပဋိကူလတင်ညာဆိုတာကိုစားတဲ့အာဟာရပေါ်မှာပတ္တိစရာယွန်စရာကောင်းတယ်ဆိုတဲ့အမှတ်တင်ညာနဲ့စားပါလို့သူတို့ပြောတာနော်အဲ့ဒါဆိုရင်အစာအာဟာရပေါ်မှာမေမောရတဏ္ဏရတတဏ္ဏကိုဖယ်ရှားနိုင်ပါတယ်အဓိကကတော့မြတ်စွာဘုရားတရားတော်တွေဟာတဏ္ဏတတ်တဲ့တရားတွေတဏ္ဏအဓိကဖြစ်တယ်တွေ့တော်မှုဖယ်ရဲဟာတွေ့တော်မှုဖယ်မှ
မုံတိမှုဆိုတာလည်းဖယ်လို့ရတယ်ကြံတဲ့ကိလေသာတွေကိုလည်းဖယ်လို့ရတယ်လူတွေရဲ့တဏ္ဍာမှာဒုက္ခအပေးဆုံးကဘာလဲဆိုရင်တဏ္ဍာပဲတဏ္ဍာရဲ့အမြင့်ကဘယ်သူတော့ဆိုအဝိဇ္ဇာအမှန်မသိတဲ့ဗျသူခိုင်းနေမှာပဲဒီတဏ္ဍာရှင်သန်နေမှာနော်အဝိဇ္ဇာနဲ့တဏ္ဍာကိုအမြင့်လို့ပြောအပြန်လှန်သူတို့ကအမြင့်ပဲဒီနေရာမှာတဏ္ဍာကိုအဝိဇ္ဇာနဲ့တဏ္ဍာဆိုရယ်ပရိစ္ဆေသဘုတ်ပတ်မှာဒီတဘာဝတရားနှစ်ခုကိုဖျက်ရှားနိုင်မှာအဲ့ဒီမဲ့ဘဝတစ်ခုကနေတစ်ခုကိုပို့ဆောင်နေတာတဏ္ဍာသာလည်းဖြစ်တယ်သို့သောအဝိဇ္ဇာမပါဘူးလားဆိုအဝိဇ္ဇာရဲ့လောကိုင်ဆောင်ရွက်မှုကပါတော့ဆိုအဝိဇ္ဇာကအမှန်မသိအောင်ကာကပေးတာတကယ်အလုံးလုံးနေတာတဏှာအလုံးတယ်တဏှာအတွေ့တာလေအဝိဇ္ဇာကပုံမှန်မမြင်ရအောင်သူကဖုံးပေးတာဖွက်ပေးတယ်ဖုံးပေးတယ်နော်မလာတာကိုလှတယ်ထင်အောင်အဝိဇ္ဇာမနစ်သက်စရာကောင်းတာကိုနစ်သက်စရာကောင်းတယ်လို့အဝိဇ္ဇာလေးကဖုံးပေးတာဖုံးပေးတော့တဏှာကတွေ့တာပေးတယ်သူတို့ကပူပေါင်းပြီးဆောင်ရွက်နေကြတာ။ဒါကြောင့်မို့သံတရားလေးတယ်ဆိုတဲ့နေရာမှာအဝိဇ္ဇာနဲ့တဏ္ဍာဒီနှစ်ခုကအဓိက။အဝိဇ္ဇာနိဝရဏနံတဏ္ဍာတန်ယောစနနံလို့မြတ်စွာဘုရားတုတ်တန်ဒီမှာဟောတာ။အဝိဇ္ဇာဆိုတဲ့ဆုပိတ်မှုရဲ့တဏ္ဍာဆိုတဲ့တွေ့တာမှုရဲ့ဒီနှစ်ခုနဲ့ပဲသံတရားထဲမှာခီးသွားနေကြရတယ်။အဝိဇ္ဇာကကာပေးလိုက်တဏှာကသဘောကျလိုက်အဝိဇ္ဇာကကာပေးလိုက်တဏှာကသဘောကျလိုက်နေလူတွေဟာဒုက္ခအမျိုးမျိုးရောက်နေကြတာလှုပ်ဆောင်နေတာကတော့အဓိကလှုပ်ဆောင်နေတာတော့တဏှာပဲဒါကြောင့်မို့တဏှာကိုသမှုရိယလို့သမှုရိယသစ္စာအဖြစ်ဟောတာဒုက္ခသမှုရိယလို့တဏှာကိုဟောတာဘဝနိတိကဘဝပောနုဘဝိကဘဝတစ်ခုဖြန့်စင်းတဲ့အခါမှာလည်းပဲတဏှာအနေဖြန့်စင်းသွားတယ်ဆိုတဲ့အဓိပ္ပာယ်ဟောတာ။ဒါကြောင့်မို့ဒီတဏှာကိုဖယ်ရှားဖို့အတွက်ဆင်ញင်သုံးသက်တယ်ဆိုတာအဝိဇ္ဇာကာလို့မရအောင်တွေးတာ။ခန္ဓာကအာဟာရအပေါ်မှာနှစ်သက်စရာမကောင်းဘူးလို့တွေးတာ။အဝိဇ္ဇာကကာလို့မရတော့အတိညာဏ်ကနေပြီးတော့စဉ်းစားတဲ့အတိညာဏ်ကနေပြီးတော့ထိုးပေါက်လိုက်တဲ့အခါလှတယ်လို့မထင်တော့ဘူး၊ကောင်းတယ်လို့မထင်တော့ဘူး။အဝိဇ္ဇာကညာနဲ့ဖယ်လိုက်တဲ့အခါတဏှာကတွေ့တာလို့မရတော့။ဘာလို့ဆိုဝိဇ္ဇာမကရင် तू ကမတွေ့တတ်ဘူး။မတွေ့တတ်မှာမဟုတ်ဘူး။အမှန်သိသွားရင် तू မတွေ့တတ်နိုင်တော့ဘူး။ဒါကြောင့်မို့လို့အဝိဇ္ဇာရဲ့ကာမှုကိုလည်းဖယ်ရှားပစ်တယ်။တဏှာရဲ့တွေ့တာမှုကိုလည်းဖယ်ရှားပစ်တယ်။ဒီကမ္မထာနေရဲ့ဒီနှလုံးသွင်းမှုရဲ့အကျိုးကျေးဇူးကအဓိကအဲ့ဒါပဲ။ဒါမို့အာရဏနဲ့ပတ်သက်ပြီးတော့ကိုစားတိုင်းစားတိုင်းဒါနေမကောင်းမှအာထောအမှတော့မဟုတ်ဘူးနေမကောင်းရင်ပို့ပြီးတော့အရေးကြီးတယ်လို့ပြောတာဒီလိုအာထောနေမကောင်းတဲ့အခါမှာလေဒါကမ္မထမ်းပဲတချို့ကဒီလိုတွေးတာကမ္မထမ်းတော့ထင်မြင်မှထင်မှာကမ္မထမ်းတိုင်းနေဆိုတာတမာရီလေးရပြီထွက်လေဝင်လေးလေးမှတ်ပြီးတော့ရက်စီလေးမှိတ်ပြီးတော့စိတ်တည်ငြိမ်နေမှကမ္မထမ်းလို့ထင်နေတာအဲ့ဒါတမာရီအကျင့်စဉ်အခုကဝိပဿနာပညာသာပူရေးချီတိုက်ရိုက်ခုနလိုဟိုကဗရာအယုံနဲ့နေတဲ့အခါတမာရီကောင်းနေရင်တော့တော့ဘာလဲမပေါ်လာနိုင်ဘူးဒေါသလည်းမပေါ်နိုင်ဘူးဒါမှန်တယ်မပေါ်လာနိုင်ဘူးသို့တော့တိုက်ရိုက်လောဘကိုဖယ်တာတော့ဒါဖယ်တဏှာကိုတိုက်ရိုက်ဖယ်နေတာတော့တွေ့တာမဲ့ဟာတွေတွေ့တာလို့မရအောင်ဒီလိုနှလုံးသွင်းနဲ့ဖယ်ရှားပြစ်တယ်လက်တွေ့ပို့ပြီးတော့ချတယ်ကမ္ဘာထားထုတ်တယ်ဆိုတာတွင်းစားတဲ့အခါမှာလည်းအဆုံးစားတယ်လို့ဆေးတောက်တဲ့အခါမှာလည်းပဲယောဂလိုက်အဆုံးတောက်ရတယ်လို့ကမ္ဘာထားထုတ်တဲ့အခါမှာလည်းပဲကိုယ်စီရိုက်ကိုယ်ခန္ဓာနေထားကြည့်ပြီးတော့အဆုံးနှလုံးသွင်းမှုလိုအပ်တယ်တခုတည်းမဟုတ်ဘူးအဲ့တော့အခုအတုဝါလို့နှလုံးသွင်းတယ်အစာအာဟာရနဲ့ပတ်သက်ပြီးရွံ့စရာလို့နှလုံးသွင်းတယ် Noသုံးခုမြောက်ကြတော့ပါတော့အဘလောကီအနဘိရဒသင်လောကကြီးတစ်ခုလုံးဟာ
ပျော်မွေ့စရာမကောင်းဘူးဆိုတာကိုစဉ်းကျင်သုံးသပ်ဖို့လိုအပ်တယ်အဲပျော်စရာကောင်းတာတွေကြီးတွေးနေမယ်ဆိုလို့ရှိရင်လောကကြီးရဲ့တာယာမှုတွေကြီးပဲတွေးနေမယ်ဆိုရင်ဘာတိုးနေမှာလို့ဆိုပမာရဆိုတဲ့မေးလျောမှုတွေတိုးနေမယ်လောကကြီးပေါ်မှာအာယုန်ဒီပေါ်မှာတွေ့တာတဲ့စိတ်တွေတိုးလာအဲ့ဒါတွေကိုဖယ်ရှားဖို့အတွက်လောကကြီးမှာပျော်စရာမကောင်းဘူးပျော်စရာမကောင်းဘူးဆိုတာဘယ်လိုတွေးရမလဲလူတွေကအမှတ်တမဲ့နေလို့ပျော်နေကြတာဘာတွေနဲ့တူတုံးဆိုလို့ရှိရင်ချက်တွေလောင်ထားတဲ့ကြက်ချင်းတွေကကြက်တွေလိုပဲ။လက်သံယုံပို့တဲ့ပို့ထားတဲ့နွားတွေလိုပဲ။ဟိုတယ်တွေမှာရေကန်နဲ့ထည့်ထားတဲ့ငါးတွေလိုပဲ။မကြခင်ဟင်းဦးတဲ့ရောင်းအောင်မဲ့အနေထားမျိုးတွေဖြစ်တယ်။လူတိုင်းလူတိုင်းဟာမကြခင်သိဆုံးရမယ်ဆိုတာ။အပဲချင်းတော့ပြောစရာရှိတော့မလို့နော်။အချင်းမြေးသေးတိုင်းနေဆိုတာအချင်းမြေးယောဂဖြစ်နိုင်တယ်လောကကြီးထဲမှာအချင်းမြေးတစ်ခုခုဖြစ်နိုင်တယ်ဆိုတာကိုတကယ်ပြောစရာဆိုတာမရှိဘူးစိုးရိမ်ထိတ်လန့်နေရတဲ့အနေအထားမျိုးပဲရှိတယ်ကိုယ်ခန္ဓာကိုကြည့်မယ်ဆိုတော့သစ္စာဘုရားကခန္ဓာကိုရထားတာဟာဒုက္ခကြီးရထားတာပါတဲ့လူတွေကတော့တတဝါတွေကတော့လို့မထင်ဘူးဘဝရထားတာခြင်းနဲ့ဒုက္ခရထားတယ်လို့ထင်တယ်မြတ်စွာဘုရားကအဲ့လိုမဟုတ်ဘူးရှုခန္ဓာကြီးကိုကြီးရတာဒုက္ခရထားတာပဲတဲ့ဟုတ်တယ်လေမျက်စိလေးရထားတာမျက်စိလေးကြည့်ပြီးတော့မျက်စိလေးအသုံးချပြီးတော့ကြည်ရရှုရပြောရတယ်သို့တော့အဲ့ဒီပြောရတာတခုတည်းလားလို့ဆိုပဲဟုတ်လေတော့ကြကြမျက်စိနာတာတို့မျက်စိယောဂါတို့မျိုးစုံဖြစ်လာနာနှကောင်းခန္ဓာကိုယ်ရှိသည်များဘယ်ရာပဲဖြစ်ဖြစ်ဒီကိုယ်ဒုက္ခပေးတဲ့အရာတွေကြီးပဲသူ့တဘာဝကဓာတ်ကြီးလေးပါအစဉ်ပြေးနေတဲ့အခါမှာကိုယ်ဖြစ်ခြင်းသလိုဖြစ်တယ်လို့လူတွေကထင်နေတယ်အစဉ်မပြေဘူးဆိုတဲ့အချိန်ကြတော့မှငါမှဖြစ်ရလေခြင်းဆိုပြီးတော့တောကတွေဖြစ်လာပြန်တကယ်ကတော့ကိုယ့်ရဲ့ဘဝဟာတိကျစဉ်းစားကြည့်လို့ရှိရင်ခြေတလန်းမှားလို့မရတဲ့ခြောက်ကဘာကြီးကိုဖြတ်ကုထားတဲ့ဝလုံးတစ်လုံးနဲ့လှုပ်ထားတဲ့တံတားလိုပဲဖယ်မမကြည့်အောင်အဲ့ဒီပုံမှာရှောက်ခြေတလန်းမချော်လိုက်နဲ့ချော်လိုက်တဲ့နဲ့အောက်ကြမှာအဲ့တော့လောကကြီးမှာပျော်စရာဆိုလို့တခုမှမရှိနောက်ဥပမာတစ်ခုပြောရမယ်ဆိုလို့ရှိရင်ယသဗျာပေးထားတဲ့ဥပမာလေးတစ်ခုရှိတယ်လူတယောက်ကိုစီခွက်ထဲခွက်ထဲမှာစီတွေအပြည့်ထက်ပြည့်ထက်ပြီးတော့အဲ့ဒီခွက်ကိုတက်ခိုင်းတယ်မင်းသွားစီတစ်စက်ဖိတ်တာနဲ့မင်းရဲ့ခေါင်းကိုဖြတ်မယ်ဆိုပြီးနောက်ကဓာမိုးလိုက်အဲ့ဒီလူရဲ့အနေအထားကိုစဉ်းစားကြည့်။နောက်ကဒါမိုးထားတယ်။စီတစက်မှမဖိတ်စရာဘူး၊သွားရမယ်။စီတစက်ဖိတ်တဲ့နေရာမှာဆက်ပြတ်မှာ။အဲ့တော့အဲ့ဒီလူရဲ့အနေအထားဘယ်လိုနေမလဲစဉ်းစားကြည့်။အဲ့တော့လူတွေရဲ့ဘဝဟာအဲ့တိုင်းပဲဖြစ်နေ။သေမင်းကဒါမိုးထားသလိုပဲ။မင်းတစုံတစ်ခုမမှားလိုက်နဲ့မှားရင်မင်းသေမယ်ဆိုတာ။ခုခေတ်ဆိုသေမင်းကလူတွေကပိုးတော့ပေါ်နေကိုဗစ်ယောဂါဆိုဖြစ်ပြန်ကြောက်နေကြပြန်ဒါတခုတည်းမဟုတ်ပါဘူးအများကြီးရှိတယ်အဲ့လိုလောကကြီးမှာအမှားမခံတဲ့ဘဝကြီးမှာရှောက်လန်းနေကြတော့ပြောစရာဆိုတာဘယ်မှာရှိမလဲတစ်ချက်မှားရင်တစ်ခါတည်းသွားမှာအဲ့ဒါကြောင့်မို့လို့လောကကြီးရဲ့အန္တရာယ်များတာကိုနှလုံးသွင်းပြီးသဗ္ဗလောကေအနာပိရတသင်ညာ
လောကကြီးကပြောစရာတခုမှမရှိပါလား။ဥဉ္ဇနာချင်းသိချင်းဆိုတဲ့ဆင်းရဲဒုက္ခတွေနဲ့ဒုက္ခရောက်နေတဲ့လောကကြီးပဲလို့ဒါကိုနှလုံးသွင်းခြင်းအပြင်မိလျော့တဲ့ပမာရတရားကိုဖယ်ရှားနိုင်တယ်ဒါ။တတိတရားကြီးစွာထားတယ်အပမာရဆိုတဲ့တတိတရားနဲ့ကိုယ်ဘဝကိုနေထိုင်သွားနိုင်တယ်တတိပိုကောင်းလာစေတယ်မမေ့မနှေ့နေသွားစေတယ်ဒီတရားကိုနှလုံးသွင်းခြင်းအပြင်ဒါလည်းကမ္မထံတစ်ခုပဲနောက်ကမ္မထံတစ်ခုကဘာတော့ဆိုသဗ္ဗသင်္ခါရေတုအနိစ္စ ानु ပတိသင်္ခါရဆိုတာမြင်မြင်သမ ्या သင်္ခါရဆိုတာလို့ကြားကြသမ ्या လည်းသင်္ခါရသင်္ခါရဆိုတာမျက်စိမှာထင်လာတဲ့အာယုံပဲဖြစ်ဖြစ်နားမှာကြားရတဲ့အသံပဲဖြစ်ဖြစ်နှာခေါင်းမှာရောက်လာတဲ့အနံ့ပဲဖြစ်ဖြစ်လျှာမှာတွေ့ရတဲ့ရာသာယုံပဲဖြစ်ဖြစ်ခန္ဓာကိုယ်ထိတဲ့အထိတွေ့စိတ်ကူးကြံစီလို့ရတဲ့အရာတွေပဲဖြစ်ဖြစ်အကြောင်းတရားတွေကြောင့်အကြောင်းတရားတွေကဖန်တီးထုတ်လုပ်ထားတဲ့ရုပ်တရားနံတရားရှုနံဓမ္မသင်္ခါရတရားတွေဟာဘေယာမရဲ့ရမရှိဘူးအဖြစ်ရှိလို့အလုံးဟာအပြည့်ရှိတယ်ပြည့်ချင်းမှာအဆုံးသတ်ကြမယ်ဖြစ်လာပြီးတဲ့နောက်ပြည့်ချင်းမှာအဆုံးသတ်မယ်သာဝရဆိုတာဘေယာမမရှိဘူးဟုတ်တော်အဘဝအကြောင်းတိုက်ဆိုင်လို့ဖြစ်လာပြီးတဲ့နောက်မှာအဘဝလုံးဝပြောက်ွယ်သွားတာအနိစ္စအဟုတ်တော်သံဘောတိဘယ်နေရာမှာရှိနေတာမဟုတ်ပဲနဲ့အကြောင်းတိုက်ဆိုင်လို့ဖြစ်လာတယ်ဟုတ်တော်ပတိဝေတိဖြစ်လာပြီးတဲ့နောက်ပြောက်ွယ်သွားတယ်အဲ့ဒီလိုသင်္ခါရတရားမှန်တယ်ဗျာအကြောင်းတိုက်ဆိုင်ရင်ဖြစ်လာမယ်ဖြစ်လာပြီးရင်ပြောက်ွယ်သွားတယ်ကိုယ်ခန္ဓာကိုယ်မှာရှိတဲ့ယုတ်တရားပဲဖြစ်ဖြစ်နံတရားပဲဖြစ်ဖြစ်ကိုယ်ပတ်ဝန်းကျင်မှာရှိတဲ့ယုတ်နံတွေပဲဖြစ်ဖြစ်အားလုံးဟာဖြစ်ပြီးရင်ပြောက်ွယ်သွားတဲ့အရာတွေကြီးပဲဘေယမထာဝရဆိုတာမရှိဘူးဆိုတာကိုအမြဲတမ်းနှလုံးသွင်းဆင်ခြင်တာကိုအနိစ္စ ानु ပတိလို့အနိစ္စလို့အဖန်မှန်ထက်ထက်အသိဉာဏ်နဲ့ရှုမြင်ရမယ်ဒါအကမ္မထံတစ်ခုပဲမြဲတဲ့သဘောကိုစဉ်းစားစဉ်းစားချိနေတယ်ကပ္ပဌာန်းတစ်ခုပဲအဲ့ဒါလို့မမြဲတဲ့သဘောကိုစဉ်းစားစဉ်းစားချိနေခြင်းအပြင်အရာခသိမ့်မြဲတယ်လို့စိတ်ကထင်းနေတဲ့အထင်းတွေကိုဖယ်ရှားပစ်နိုင်သွားတယ်အမှန်ကန်သိရှိသွားနိုင်တယ်ပေါ့နော်အမှန်ကန်သိရှိသွားနိုင်ဒါကြောင့်မို့ဝိပဿနာတရားထုတ်တဲ့အခါမှာအနိစ္စလို့ရှုမှတ်ရတယ်ဆိုတာအဲ့တော့မမြဲတာလေးကိုကိုယ့်ကိုယ်နှလုံးသွင်းပြီးတော့ဆင်ញင်ချိကိုယ်ရုပ်ခန္ဓာလေးရဲ့မမြဲဘုံစိတ်ရဲ့မမြဲဘုံမြည်လာရွှေရှားနေတယ်ဆိုတဲ့သဘောတရားတွေကိုဆင်ញင်စဉ်းစားချိအလောကအချိန်နဲ့အမျှဖြစ်ပြီးပြက်နေတယ်ဖြစ်ပြက်အစင်းများတာဖြစ်တယ်ဆိုတော့ဆင်ញင်သုံးသပ်ချိရမနေ့တုန်းကလည်းငါဒီရုပ်ပဲ။နေ့ပြင်ကလည်းဒီရုပ်ပဲလို့မစင်ခြင်းမစင်စားလို့ရှိရင်အဲ့ဒါလို့ထင်မြင်နေစရာရှိတယ်။အဲ့ဒီလို့ထင်နေတဲ့ဆိုရင်အတန်လေးတစ်ခုကိုပဲစဉ်းစားကြည့်။ကိုယ်ကိုယ်စကားပြောတဲ့အတန်ပဲဖြစ်ဖြစ်၊သူများစကားပြောတဲ့အတန်ပဲဖြစ်ဖြစ်တခြားဆူးဆိုက်ပြီးနားထောင်ကြည့်။တခြင်းတန်နားထောင်တာပဲဖြစ်ဖြစ်တီးလုံးတန်နားထောင်တာပဲဖြစ်ဖြစ်ရှိကအတန်လေးဟာပျောက်သွားမှနောက်ကအတန်ပေါ်လာတယ်အဲ့ဒီပုံမှာလိုက်ตายာနေတာနော်စကားပြောလို့ရှိရင်လည်းရှိကအတန်လေးဟာပျောက်နေတာနောက်ကအတန်လေးဟာအစ်စ်စ်လာတယ်အဲ့တော့မမြဲဘူးဆိုတာအလုံးကိုထင်ရှားဒီအတန်ကြည့်လိုက်ရင်ပိုးထင်ရှားအတန်လိုပဲမျက်စိကမြင်ရတဲ့အစင်းဆိုတာလည်းပြောင်းလဲနေတယ်နားကကြားရတဲ့အတန်ပြောင်းလဲသလိုပဲနှာခေါင်းကနမ်းရှူရတဲ့အနံ့ဟာလည်းပြောင်းလဲနေတယ်။လျှာပေါ်တိလိရတဲ့အရသာကလည်းပြောင်းလဲနေတယ်။
ခန္ဓာကိုယ်ပေါ်မှာထိတွေ့တဲ့အထိတွေ့မှန်သမျှလည်းပြောင်းလဲနေတယ်ဖြစ်ပြီးရင်ပြတ်သွားတယ်ဆိုတဲ့သဘောတရားမျက်စိနဲ့အဆင်းမျက်စိကမြင်ရတဲ့အဆင်းအာယုံသာပြတ်သွားတာမဟုတ်ဘူးမြင်တဲ့မျက်စိကလည်းရွေ့သွားပြီနားနဲ့အသံအသံကသာပြောက်သွားတာမဟုတ်ဘူးနားတွေကလည်းပြောက်သွားတာပဲနားကလည်းပဲပြတ်သွားပြီနှာခေါင်းနဲ့အနံ့ခုနရလိုက်တဲ့နှကောင်းမဟုတ်တော့ဘူးဒီအနံ့ပြောက်သွားတာနဲ့ခုနနှကောင်းမဟုတ်တော့ဘူးဒါနောက်ထပ်အသိဖြစ်လာတဲ့အရာသာဖြစ်တယ်ခန္ဓာကိုယ်ထိတွေ့မှလည်းပဲဒီတိုင်းပဲအရာသာမှလည်းပဲဒီတိုင်းပဲအဲ့ဒါလို့ရွှေရှားပြောင်းလဲနေတဲ့သဘောတရားတွေကိုဆင်းရဲသုံးသပ်ချင်နေသဗ္ဗသင်္ခါရေတုအနိစ္စ ानु ပတိလို့ခေါ်တယ်ကိုယ်စိတ်လေးဆိုတာပိုးထင်ရှားတာပေါ့တို့ရအခုစိတ်တစ်မျိုးအကြာရစိတ်တစ်မျိုးစိတ်ဟာပြောင်းလဲနေတယ်ဆိုတာမတမထင်ရှားဘူးအဲ့တော့ဒီကမ္မထံကိုလည်းပဲဆင်ញင်သုံးသပ်ပြီးတော့နေရမယ်ဒါလည်းကမ္မထံတစ်ခုပဲနောက်ငန်းနံပါတ်ကမ္မထံကြတော့ပါတော့မရဏတင်ညာခောပနတဣစ္ဆတံသူပတ္ထိတဟောတိတဲ့မရဏတင်ညာဆိုတာတရားမေဆိုတဲ့အမတ်သားတရားမေဆိုတဲ့အမတ်တင်ညာမပြောက်စင်းနေကိုယ့်ကိုမသိဘူးလို့မထင်နဲ့လို့တို့ဆိုလို့တရားမေတည်ခြင်းတရားဟာလူတိုင်းအဖို့မြဲတယ်လူရဲ့အသက်ဟာအမတမတူတော်နေအသက်မှန်သမျှတေဆုံးကြီးမှာပဲအဆုံးသတ်တယ်ဆိုတာအဲ့တော့ကိုယ့်ရဲ့တေဆုံးမှုသူတော်ရဲ့တေဆုံးမှုတေခြင်းတရားရဲ့သဘောဝနေမကောင်းနေတဲ့အချိန်မှာပို့ပြီးတော့နှလုံးသွင်းဆင်ခြင်ရဒီလိုနှလုံးသွင်းဆင်ခြင်ခြင်းအပြင်ဘာဖြစ်တုံဆိုတာဝေကပို့ဖြစ်လာတယ်အသိဉာဏ်တွေပို့တက်လာတယ်အသိဉာဏ်ပို့တက်လာသည့်အတွက်ကြောင့်သင်ခြင်းတရားကိုရင်ဆိုင်ဝွန်လာတယ်လို့ဆိုတယ်။အဲတချို့ကတော့သင်ခြင်းတရားကိုဆင်ခြင်သုံးသပ်ဆိုရင်ခဏိခေတ်မှာဆိုရင်ဒါအာပိစကားမဟုတ်ခွဲ့နဲ့ခြောက်တယ်လို့တောင်းထင်ကောင်းထင်လိမ့်မယ်။အမှန်ကတော့အမှန်သိအောင်ကြိုးစားခြင်းသာလည်းဖြစ်တယ်။မှန်သိခြင်းဟာစိတ်ကိုရဲရင်ထမျက်စေတယ်ပေါ့။တရားမှဆိုတာကိုသိလာတဲ့ပုဂ္ဂိုလ်တရားဟာကိုယ်ကိုရဲရင်ထမျက်စေတယ်စိတ်အားတွေတက်လာတယ်အဲ့တော့တည်ခြင်းတရားဆိုတာအချိန်မြေဖြစ်ပေါ်နိုင်တယ်လို့ကိုယ်ကဆင်ញင်သုံးသပ်ဖို့ပထမအရေးကြီးတယ်လို့ဆိုလို့ကိုယ်တဏ္ဍာမှာဆင်ញင်သုံးသပ်နေရမယ်ယေဆဗျာကဟောတယ်အသက်ဆိုတာလူတွေပြောတဲ့အသက်ဆိုတာအာယုကိုပြောတာကံတရားကဖန်တီးပေးထားတဲ့ရုပ်ဇီဝိတ္တတွေနံတရားတွေနဲ့အတူဖြစ်တဲ့နံဇီဝိတ္တတွေသူဟာရုပ်တရားနံတရားတွေကိုစောင့်ရှောက်တဲ့အသက်လို့ခေါ်တဲ့အရာသို့တော့အဲ့ဒီသဘာဝတရားနှစ်ခုလုံးဟာအကြောင်းကြောင့်ဖြစ်လာတာဖြစ်လို့သူတို့ကိုယ်တိုင်ကခိုင်မာမှုမရှိကြဘူးမခိုင်မာဘူးပြည့်ရသူ့ရဲ့တက်တန်းလေးဟာအလုံးကိုတူတော်နေတယ်မြတ်စွာဘုရားကဟောထားတယ်ဒီအသက်ဆိုတာလေးရုပ်စီဝိတ္တနံစီဝိတ္တလို့ဆိုတဲ့သဘာဝတရားလေးဟာဆက်လက်ပြီးတော့ရှင်သန်နေဖို့အတွက်ဘာလို့ရတော့ဘာလို့အတုံးဆိုအတ္တတပတ္တုပ္ပနိဗ္ဗတံပတ္တုပ္ပဖတ္တံပတ္တုဖတ္တံသက်ရှုသွင်းရှုထုတ်အသက်ရှုခြင်းနဲ့ဆက်ဆက်နေတယ်အသက်မရှုတော့ဘူးဆိုရင်တည်သွားနိုင်တယ်အသက်အောင့်ထားရင်လည်းတည်သွားနိုင်တယ်အသက်မရှုနိုင်အောင်လုံးလိုက်ရင်လည်းဒီအသက်ကမရှင်တော့အဲ့တော့အသက်ရှင်နေခြင်းသည်ရှုသွင်းရှုထုတ်လေနဲ့ဆက်ဆက်နေတယ်လို့ပြောတယ်လေပိတ်အောင်လုပ်လိုက်ရင်တေဝါတယ်ဒီတရား
တမရှူနေအောင်လုံးလိုက်လို့ရှိရင်ထေသွားရောအဲ့တော့လူရဲ့အသက်ဆိုတာထွက်လေဝင်လေလေးနဲ့ဆက်ဆက်ပြီးတော့နေတယ်။နောက်အစာအာဟာရနဲ့ပတ်သက်နေတယ်။အစာအာဟာရမစားရင်လည်းသေဆုံးသွားနိုင်တယ်။ထွက်လေဝင်လေနဲ့ပတ်သက်တဲ့အစာအာဟာရနဲ့ပတ်သက်တယ်။အဲ့တော့သူကသူရက်တည်နိုင်စွာမရှိဘူး။သူ့ကိုအကူအညီတွေနဲ့သက်ရှင်နေရ။ဥပမာဗာနဲ့တူတော့ဆိုရင်ဖျောင်းနိုင်မီလေးဖြစ်ဖြစ်ဆီမီခွက်လေးဖြစ်ဖြစ်ထွန်းထားချေလိုက်။အဲ့ဒီမီးထောက်ကလေးဟာဘာပေါ်မှာယက်တည်နေရတော့ဆိုမီးစာလေးပေါ့မီးစာရဲ့မီးစာကဆုပ်ယူတဲ့ဆီလေးရဲ့ပတ်ဝန်းကျင်ကလေးထုပေါ့အောက်ဆီဂျင်ဆိုတာเนาะအဲ့ဒီမှာမီးစာရဲ့ဆီရဲ့လေးရဲ့အဲ့ဒီသုံးခုရဲ့ပံ့ပိုးမှုလေးနဲ့သူကယက်တည်နေရတာလေပိတ်သွားလို့ရှင်လည်းဒီမီးကငြိမ့်သွားမှာပဲမီးစာကုံသွားရင်လည်းငြိမ့်သွားမှာပဲစီခန်းသွားရင်လည်းငြိမ့်သွားမှာပဲအဲ့တော့သူ့ရဲ့ယက်တိမှုဟာမီးစာရဲ့စီရဲ့လေးရဲ့ဓာတ်ပံ့ပိုးနေရတာအဲ့တော့သူ့သက်ရှင်မှုမှာဒီပေါ်မှာယက်တိနေရတယ်ဆိုအဲ့ဒါတွေဖယ်လိုက်တာနဲ့တပြိုင်နက်ဒီမီးတော့ကလေးပျောက်သွားအဲ့ဒါလူရဲ့လူရဲ့အသက်ဟာလည်းပဲအသက်ရှူသွင်းနေတာတို့အစာအာဟာရတို့ဒီဟာတွေပေါ်မှာရက်တိပြီးတော့နေရတာဖြစ်တယ်။တခုခုပျောက်ကွယ်သွားတာနဲ့ဒီအသက်လေးဟာဆုံးရှုံးသွားမှာပဲတိကျတယ်။ဒါကြောင့်မို့လို့ဘလောက်ပဲကျမ်းမာနေနေလူတွေကအစီရင်နဲ့တွေးလိုက်လို့ရှင်နဲ့သိသွားကြ။တခုခုခန္ဓာကိုယ်ထိလိုက်တာနဲ့သိဆုံးသွားကြတာလေအများကြီး။အသက်အန္တရာယ်လို့ပြောကြတာလူတွေကအသက်ကအန္တရာယ်အမတန်များများတယ်အမတန်မှနူးညံ့သိမ်မွေ့တယ်သူ့ထိမ့်ဖို့အလွန်ခက်တယ်ကိုဗစ်နဲ့တွေ့လို့ negative ဖြစ်သွားပြီ positive ဖြစ်သွားရင်လည်းခံရဗျာသိနိုင်တာပဲလေအဲ့တော့သိစရာအကြောင်းတွေကအလွန်များလို့သိမင်းရဲ့စစ်တပ်တွေကအလွန်များတယ်လို့ရသော်ဗျာဟောတာနာဟိနောသင်္ကရံတေနမဟာသေနေနမစ္ဆုနာမဟာသေနသူရစစ်တက်ကများတယ်ဒီအသက်ကလေးကိုဖြတ်မဲ့ပြစ်မဲ့လက်နဲ့တည်းကအလွန်များနေတယ်သိဖို့အကြောင်းအရာတွေကအလွန်များတယ်လို့ပြောအချို့အပြင်ပြောထားတဲ့အခါကျတော့တတန်ကုံရင်လည်းသိမယ်ကံကုံရင်လည်းသိမယ်တတန်လည်းကုံတယ်ကံလည်းကုံတယ်နှစ်မျိုးလုံးကုံလို့လည်းသိနိုင်တယ်မကုံသေးခင်လဲအစီရင်နဲ့သိနိုင်တယ်အသေးချင်းတရား၄မျိုးဆိုပြီးတော့ဖော်ပြတာเนาะတတန်ကုံလို့သိချင်းကံကုံလို့သိချင်းတတန်နဲ့ကံနှမျိုးလုံးကုံလို့သိချင်းအစီရင်နဲ့သိချင်းဥပ္ပစီတွေကကံလို့ဟောသိစရာအကြောင်းတွေအများကြီးအဲ့ဒီအစီရင်ဆိုတဲ့အထက်မှာဒီဥပ္ပစီတကဆိုတဲ့မှာပါပါတော့ဆိုယောဂတွေလည်းပါယောဂဖြစ်လို့သိတာလည်းပဲဒါအစိရင်တို့ဟာမျိုးပဲယောဂဖြစ်ပြီးသိသွားတာခဏခေတ်ဆိုရင်ဘဝကြီးမှာတော့2800ရှိသွားပြီလीသိဆုံးတဲ့လူတွေကိုပိယောဂနဲ့သိဆုံးသွားတဲ့လူတွေကဘာမှဆိုနေတာမဟုတ်လीဒါရီယာသူတို့တည်နေစီလို့တည်ကြတာမဟုတ်ဘူးယောဂနဲ့တွေ့ပြီးတော့မခံနိုင်လို့တည်သွားကြအရှာတည်သွားကြအဲ့ဒါလို့လူတွေရဲ့အသက်ဟာအန္တရာယ်ဝန်းရံနေတဲ့အနေအထားမျိုးကိုဆင်ញင်သုံးသပ်ကြည့်တာပဲမရဏတင်ညာခောပနတာအစ္ဆတံသူပ္ပဋိတာဟောဒီတဲ့တည်နိုင်တယ်ဆိုတဲ့အမှတ်တင်ညာကိုကိုယ်မှာထားပါအဲ့ဒီထားခြင်းကြောင့်ဘာကျိုးရှိတုံးဒါတွေးနေဘာကျိုးရှိတုံးမမေးမလျော့နေတယ်တတိကောင်းလာတဲ့အကျိုးတဲ့လူကနှုတ်ဖို့ဆိုမေးတာလေကိုယ်ကမသေးဘူးထင်ပြီးလှုပ်ချင်လှုပ်မယ်လှုပ်ချင်ရဆိုတော့ဘာတွေလှုပ်တော့အကုသိုလ်တွေလှုပ်တော့များကောင်းတာလှုပ်တာနည်းနည်းပဲနော်လှုပ်ချင်လှုပ်မယ်ဆိုတာမကောင်းတဲ့ဘက်ပဲလှုပ်ချင်တာလူကဘယ်တတ်တော်ပဲဖြစ်ဖြစ်မကောင်းတဲ့ဘက်ပပသမိန်ရမတိမနောဆိုတဲ့အတိုင်းလူစိတ်ကမကောင်းတဲ့ဘက်မှာပြောတာ
အဲ့ဒါလို့ဖြစ်လာတယ်အဲ့ဒီတော့ဒီကမ္မထာ၅မျိုးမြတ်စွာဘုရားပြတယ်ပြန်ချုပ်ပြီးတော့ပြောရမယ်ဆိုရင်ပရမကမ္မထာကကိုယ်ခန္ဓာကိုယ်သူတဝါခန္ဓာကိုယ်ရဲ့မတက်မတဲယွန်းစပွဲဆိုတာကိုအချိန်ချင်းထပ်ထပ်တွေးပါဒါကမ္မထာထုတ်တာပဲနော်ချိန်ချင်းစဉ်းစားပါဘယ်လောက်ထိအောင်စဉ်းစားမလဲသူ့ဘောမှာလည်းတွေ့တာမှုမရှိအောင်ကိုယ်ခန္ဓာကိုယ်ဘောမှာလည်းတွေ့တာမှုမရှိအောင်တွေ့တာရဲဆိုတဲ့တဏှာပြတ်သွားသည်ထိအောင်တွေးစဉ်းစားအချိန်ချင်းထပ်ထပ်ကြည့်တဘာဝအတိုင်းကြည့်တာကိုအနုပတိလို့ခေါ်တယ်အနုဆိုတာတကယ်အစစ်မှန်တိုင်းသို့မဟုတ်အထက်ထပ်ပတိဆိုညာနဲ့ကြည့်တာမတင်တယ်ဘူးဆိုတာညာနဲ့အချိန်ချင်းထပ်ထပ်ကြည့်တယ်အဲ့ဒါကိုပဲကမ္မထာထုတ်တယ်လို့ပြောတာပဲနော်နောက်တစ်ခုကအာဟာရပဋိကူလသိညာတယ်ကိုစားတဲ့အစာအာဟာရဒါစားတဲ့အချိန်မှစဉ်းစားရတော့ပြင်အစာမှသိတာတွေလည်းရှိတာပေါ့အဲ့တော့စားတဲ့အချိန်မှလည်းပဲရွှေရှားပွဲကိုနှလုံးသွင်းပြီးတော့စားရာသတဏှာကိုဖယ်တာဒါကခန္ဓာကကိုယ်ကာယပေါ်မှာတွေ့တာတဲ့တဏှာကိုဖယ်တာအဲ့တော့တဏှာကလည်းအမျိုးစုံတွေ့တာသူကတဏှာမတွေ့ရရင်တဏှာတွေ့တာဟုတ်တယ်မဟုတ်လားတဏှာဆိုတာသူပြောင်းသွားတာလေဥပမာတစ်ခုပြောမယ်ကိုကမော်ရမြင့်နဲ့ကာကြီးတစည်းဝယ်ထားတာပတ်စံလိုလို့အဲ့ဒီကာကြီးရောင်းလိုက်တယ်ပရမဒီကာကြီးကိုတသသနဲ့နေတာအဲ့ချိန်မှာကားမှာတစ်ခုဖြစ်မှသူစိုးရင်ရောင်းထုတ်လိုက်တဲ့အခါကျတော့ကားပေါ်မှာအလျားပြတ်သွားပြီတော့ကားရတဲ့ငွေတုံးကြီးပေါ်မှာရောက်သွားတဏှာအဲ့ဒီရောက်သွားငွေတုံးကြီးပြောက်မှာဆိုးသွားပြီအဲ့ကျအဲ့ငွေကရွှေဝယ်လိုက်တဲ့ဆိုရင်ရွှေပြောက်မှာဆိုးသွားပြန်ငွေမရှိတော့အဲ့ကျတော့ရွှေအဲ့ဒီအနေတစ်ခုဝယ်လိုက်ရင်သူဝယ်သွားရင်ပြောင်းပြောင်းပြောင်းသွားတယ်တွေ့တာမှုသည်ကိုပိုင်တဲ့ဟာတစ်ခုပေါ်မှာပြောင်းသွားတယ်ဟိုပေါ်မှာရှေ့ဟာဒီပေါ်ကပြတ်သွားတယ်လူလည်းအထိုးတူပဲအခုကိစ္စပို့တော့များသည်ဟိုတောင်နဲ့တွဲလိုက်ဒီတောင်နဲ့တွဲလိုက်တွဲတဲ့အချိန်ကျတွဲနေပြလိုက်ပြန်ပြီဆိုမတွဲပြန်နောက်တစ်ယောက်တွဲသွားပြန်နောက်တစ်ယောက်နဲ့ပြပြန်တော့နောက်တစ်ယောက်တွဲပြန်ဘယ်မှာသွားတွဲတာတော့ဆိုတာအမတမထင်ရှားတယ်ပေါ့နော်အဲ့ဒါလိုပဲတဏှာရဲ့သဘောတရားဟာသူကတတရဖိနန္ဒီနီတပည့်ဆက်ကြမှာဟောထားတာအမတမသဘောဝါကြတတရဗိနန္ဒီနီဟိုသွားလိုက်ဒီသွားလိုက်ဟိုရောက်လိုက်ဒီရောက်လိုက်သူနှစ်သက်တာတွေကအများကြီးပဲမျက်စိကမြင်လိုက်ရင်လည်းအဆင်းအယုံမောအတန်ကြားလို့ကြိုက်ရင်လည်းအတန်မောအနံ့လေးကြိုက်ရင်လည်းအနံ့မောအရသာဘောကြိုက်ရင်ရသာဘောသူပြောင်းပြောင်းပြီးတော့တွယ်နေတာပဲသူသွားနေတာပဲမရဘူးတစ်ခုကပြီးတစ်ခုပြီးပြောင်းတယ်အဲ့ဒါကြောင့်မို့လို့ဒီတဏှာတွေပျောက်ကင်းအောင်ကျိုးစားအထောက်အထားဖြစ်တဲ့ပေါ့လောကကြီးရဲ့ပြောစရာမကောင်းတာကိုလည်းပဲစဉ်းကျင်စဉ်းစားရမယ်သင်္ခါရတရားတွေရဲ့မမြဲတဲ့သဘောတွေကိုလည်းအချိန်ချင်းထပ်ထပ်စဉ်းကျင်သုံးသပ်ရမယ်နောက်ဆုံးမှာဘဝမှာသိဆုံးခြင်းနဲ့ဆုံးသက်ရတယ်ဆိုတဲ့သိခြင်းတရားကိုလည်းပဲကိုယ့်ရင်နဲ့နှလုံးထဲမှာအမြဲတမ်းတတိနဲ့စဉ်းကျင်သုံးသပ်နေရမယ်ဆိုတာဓိကမ္မထံ၅မျိုးဖရာဟောတာကိလနာဖြစ်ပြီးတော့အင်အားတွေနဲ့လူမမာဖြစ်လို့အိယာထဲမှာလဲနေပြီဆိုရင်ဒီ၅မျိုးတဲ့ကပ္ပထာ၅မျိုးကိုအထူးကိယုဆိုင်ပြီးတော့ရှုပါတဲ့အဲ့လိုရှုလို့ရှိရင်ဒီပုဂ္ဂိုလ်ဟာမသေးခင်မှာတယ်မဲ့သူကယဟနာဖြစ်သွားနိုင်ပါတယ်တရားလို့ရသွားနိုင်ပါတယ်မြတ်စွာဘုရားလို့ခေါ်တာနတ်စီရသေးဝါတဲ့မကြခင်မှာပဲမကြခင်မှာပဲကိလေသာအသွားတွေကင်းကွာတယ်ယဟနာဖြစ်နိုင်ပါတယ်ဆိုဘလောက်အပိထားတော့မြတ်စွာဘုရားဒီကမ္မထာ၅ခုတွေကိုကြိုးစားအထုတ်လိုက်မယ်ဆိုရင်မသိခင်ပဲယ ahanan ဖြစ်သွားနိုင်ပါတယ်ဒါကြောင့်ဒီတုတ်တန်လေးဟာခိလနာယ ahanan တွေကိုတီးတန်ဟောတဲ့တုတ်ဖြစ်လို့မကြမ်းမသူများနှလုံးသွင်းတရားဆိုတာကိုမှတ်သားနိုင်ယူကြပြီးတဲ့အခါမှာမြတ်ဗုဒ္ဓရဲ့ဆုံးမတဲ့အတိုင်းကမ္မထာအလုံးဆိုဒီမှာအသိဉာဏ်နဲ့ဆင်ခြင်စဉ်းစားခြင်းပဲဖြစ်တယ်။ဒါကြောင့်ကိုဆင်ခြင်သုံးသပ်ခြင်းအပြင်မှန်ကန်တဲ့အသိဉာဏ်တွေကိုရရှိနိုင်တယ်လို့ကိုယ်စီကိုယ်စီမှတ်သားပြီးတော့ထို့တွေဟာကမ္မထာအလုပ်ကို
လေးစဉ်ဘဝမှာဒီလိုဆင်ញင်သုံးသပ်ခြင်းဖြင့်ပြုလုပ်ကြမှာဖြစ်တယ်လို့တတိထားပြီးကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်ရှိစေချင်နော်အလုံးအယုံပြုတ်ပြီးတော့ထားကုသိုလ်ရှင်များအထောအယုံပြုတ်အရှင်ဖေယဖေယတပည့်တော်တို့သည်ဓမ္မအတိညာရရှိစေရန်ရှိတန်ကြလျက်ဓမ္မသပင်ဆင်ရင်ကျင့်ပါပြုလုပ်ကြ၍အမတဒါနာဓမ္မဒါနာတရားအလှူတော်ကိုပေးလူကြပါကုန်၏တရားတော်မြတ်ကိုယောသိလေးမျက်စွာမမတ်သားသာအာယုန်ထားလျက်တရားကြပါကုန်၏တရားတော်မြတ်ကိုတတဘဝတ္ထုအစူစူတို့ဖြင့်ပူဇော်ကြပါကုန်၏ယနေ့ယခုအာထုပ်ပြုလုပ်ကြရသောဤကောင်းမှုဤကုသိုလ်စုစုသည်နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံ့ဖြစ်ပါစေသတည်းဤကောင်းမှုဤအဖို့ဘာကကိုအမိအဖာအဖိုးအဖွာဆရာသမားမှစ၍ကဘာသူကဘာသားလူနတ်မြမတတဝအများတို့အားအမြအမြဝေငှပါကုန်၏ကုသိုလ်အမြကိုစီရကြကုန်သည်ဖြစ်၍ကိုစိတ်နှဖျားချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်းအာလုံးကြာကြာသမျှအမြအမြအမြရောမူကြပါသောသာဓုသာဓုသာဓုအာလုံးကြာကြာသမျှအမြ